Bizeya, Ara Bizeya, Inaria Bizeya, Zana Bizeya, Mega Bizeya, Amaroda Bizeya, Vibayoda Bizeya, Anti Bizeya, Nati. ကျွာကျန်ဒီဇီရီရဲ့အောက်ဖက်ကြောက်တုံးလေကလေးကနေစီဂိတ်စကုတ်တောင်ထိပ်ကျောင်းတော်ရအောင်ရောက်ချင်တယ်တောင်ထိပ်မှာကြီးမားတဲ့ကြောက်တုံးတွေပေါ်ထွက်နေပြီးလင်းတာကြီးတွေနားသလိုထင်ရပါတယ်ဒါကြောင့်မို့ဂိစာဆိုတာလင်းတာဂူဒဆိုတာတောင်တို့ဖြစ်တဲ့ဂိတ်စကုတ်တောင်လို့ခေါ်ဆိုရခြင်းဖြစ်ပါတယ်ဒီဂိတ်စကုတ်တောင်ထိပ်ကိုသွားမယ်ဆိုရင်ဗိမာသာရလမ်းကနေတက်ရပါတယ်တောင်ပေ
She and Agune, she and I will go to the Gulay, Premier of Joama. The gates go down to John or Niamabe, Yazoa Buddha, Yazoo the God, the road Dago, but he made that Zala, the doji, Hoja, Matri don't. ပေါ်နောင်မိပိကုံရတဲ့ဖရာအစူစူတိုင်းတော်ဟာလေပရိမိတ်တာဇာလာတုတ်တော်ကြီးတကြိမ်စီဟောကြားတော်မူသည်ရှိပါသည်မိမသာရဘုရင်ရဲ့ဘာနာတွေကိုတင်းစဲတူလုံးရာသူနာဘန္နာလို့ခေါ်တယ်ဆွန်ဘန္နာကိုလည်းဝင်ရောက်လ ీల ပါဒနာထနဲ့မာဝိရရဲ့ပုံချဖို့လေရေတူတာပြီးအေဒီ300စုကလို့ခမဲရတဲ့အခရာတွေကိုလည်းတွေ့မြင်နေပါတယ်။ဒါကြောင့်ရာဇုံမြို့ပြတ်သွားတော့ဂျင်းဘုံကြီးဝင်ရောက်နေထိုင်ခဲ့မယ်လို့လည်းယူဆပါတယ်။တချို့ပညာရှင်တွေကတော့ဒီကူရှိနေရာကွက်လက်ကျရှိပထမသင်္ဃာတာတင်ခဲ့တဲ့နေရာလို့လည်းအဆိုရှိပါတယ်။ ကျမကတ္တမနဲ့အဇဒဒမင်းတို့ဟာအတိုင်းတိုင်းအပြီးပြီးတို့မှာပြန့်ကျဲနေကြတယ်။မြတ်စွာဘုရားရဲ့တရီရဓာတ်တော်များကိုဘေးကင်းစေသောငါ၎င်းအရှိခန့်ဤတိဒ္ဒနိုင်စေသောငါ၎င်းနောင်ကာတိရီဓမ္မသောကအမည်ရှိတဲ့မင်းများဇဘူရီပါကျွလုံးနံဓာတုဇီရီတော်များတိဒ္ဒနိုင်စေသောငါ၎င်းတစုတကယ်တဲ့ပြုပါတရားတွေဓာတ်တော်တိုင်းမြည်ပါဖြစ်ပါ ဝေလူဝင်ဆိုတာဟာဝါပင်ဝါတော်တွေရှိတာကိုအစွဲပြူးပြီးခေါ်ဆိုခဲ့ကြတာဖြစ်ပါတယ်။ယနေ့တဲ့တိုင်ဝါပင်တွေကိုလည်းတွေ့မြင်မှုကြုံရမှာဖြစ်ပါတယ်။ရာဇကြိုပြည့်ရှင်ဘရင်ဘိမ္မတာရဘင်းကြီးကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဇဝုရိတ်ကျွန်းမှာရှေးဥစွာသောကြောင်းမြတ်မွန်ဝေလူကိုလှူဒါန်းတော့ကြီးစွာသောငလျင်တုံလုပ်ခဲ့တဲ့ဝေလူဝင်ဥယျာဉ်ကိုလည်းဝင်ရောက်လ ీల ခေါ်တော့ကကြည်ကြဲတင်ကြခန်းနာလာတဲ့ဝေလူဝင်ကြောင်းနေရာမှာတော့ဘာသာကြားတွေကတင်ကြိုင်လှုပ်ထားတာကိုလည်းတန်ခွေရရစွာနဲ့တွေ့မြင်ကိုကြုံရတာဖြစ်ပါတယ်။ရှင်တို့ကဗာရန်တီမင်းတပတ်ဟာဒီဥယျာဉ်ထဲမှာအိဆက်နေတော့မွေထွက်လာတဲ့အခါရှင်းတဲ့ဒီကအော်မီလို့မွေဟာထွက်ပြေးသွားတယ်လို့ရှင်းတဲ့ဒီဘေးမဲ့ဘေးပြီးအစာကျွေးတဲ့ကန်တော်လို့အဆိုရှိပါတယ်။ကာလနကနိဝါန်ပ ရေကန်တော်ကြီးတို့ခေါ်ဆိုပါတယ်ခေမာမီပြချုပ်ကမ်းမှာလဲဒီဥယျာဉ်ရဲ့တာယာဘုကိုရေပွက်ထားပြီးရေကန်တော်ကြီးရဲ့စိတ်မြကြီးလည်းနဲ့ဒီတရားတော့ဖျားဦးများကိုစိတ်ရှင်လန်းစေတာဖြစ်ပါတယ်။ညဇွာဖျားလက်ထက်တုန်းကဒီနေရာမှာဘယ်သူမှမပင့်ဖျားပဲရံမောင်းထောင်းနေရ90လို့ဆိုပြီးမိချင်းအဲ့ဒီယဟန်အလုံးဟာအေးဘေကိုရမ်းကြည့်ဖြစ်ချင်း အဲ့ဒီယဟန်အလုံး
Taburu lamini pigeon sari, inga libane pidune, tandi bara lucore, tauga a siwe biromubi, shindari poburane, shema magulan, beteina bau, loeyane, leyane, ega mahatauga yarumia, bidanaga. Iniama ora bari mahobia gelu, a tema nia pine, yubaru, taji. Ora bari mausura. ထိန်းသိမ်းစောင့်ကြောက်လိုက်နာသူကိုအပေပေးကလွတ်မြောက်စေတတ်ပြီးမြတ်စွာဘုရားတို့ရဲ့အချင်းချုပ်အဆုံးမှာဩဝါဒနဲ့ပညာတော်မူအပ်တဲ့သိက္ခာပုဒ်တော်များကိုခေါ်ဆိုရလာဖြစ်ပါတယ်။ဖရာရှင်တိုင်းဩဝါဒပါတိမဟုခေါ်ကြပြတာတော်မူဖြစ်ပါတယ်။တတ်တော်ကြီးတဲ့ဖရာတွေဟာတဆုံးနိုင်ပြတော်မူပြီးတတန်းတို့တော်နဲ့ဖရာတွေဟာပထမဘောဓိလို့ခေါ်တဲ့ရှေးပိုင်းကာလအတွင်းမှာသာကြာတာကြပါတယ်။တတ
Taman Yara Mumba. Debe Yano Rodida, Anna Badi Maulu Kore, we need the Kabodi, Sangaya de Bakama, the Jay Yadana. Abu Piau Mia Yoni Yare, Hora Badi Mauni Amabe, Yazoa Biaji and Goda Miadia, Magamu Xiao, Gamu Song, Thu Aung Sekuta, Payada in the Homeba, Tomia is the Gazu in Sagali, Madame de Nia Pipi, Tumiade, Nia de Gulu. ဇာအနေမြလာရေချိုးကြတဲ့ရေချိုးစိတ်နေရာဦးလေးလေးလာနေတာပါဒီရေချိုးစိတ်ဟာဝေဘာရတောင်မှာစီလာတဲ့ဒီလိုမျိုးတွေ့တန်းထားတာဖြစ်ပါတယ်။ဆောင်ရာသီမှာဆိုတို့မပေါ့မယ်စီလာလာပါတယ်။ဒီရေချိုးချူရရင်90ချောက်ပါကျော်ကကြောက်တဲ့လို့အဆိုရှိတာကြောင့်ဒေသခံဒေသမကတခြားတနယ်ကအိန္ဒိယနိုင်ငံသားများပါလာရောက်ချိုးနေကြတာ ရေဘူးဇာအနေလန့်ကြီးမြင်ရတဲ့၄တောင်ပုံကြောက်တွေစီထားတာကပိတ်ပလိကြောက်ကိုပဲဖြစ်ပါတယ်။ရာဇုံမြို့ရဲ့ကျောင်းတော်ဆက်ချီရမှာပိတ်ပလိကလည်းအပါဝင်ဖြစ်ပါတယ်။ရှင်မာကတ္တဗမတေကြီးရဲ့ငန်းနာမင်းဟာပိတ်ပလိလူလင်းလို့အဆိုရှိပြီးဒီကြောက်ကူမှာပဲရှင်မာကတ္တဗကိုရောမြတ်ကြီးသတင်းသုံးတော်မူခဲ့လို့ပိတ်ပလိလူလို့ဆိုလိုတာဖြစ်ပါတယ်။ရှင်မာကတ္တဗမတေကြီးမမမကျန်းနှုံးက ญาสวาพุทธะโกรธรายตั่วลาปีบวชเต็มตบดอกผู้โหจากระเดวีนาก็นี่ตะตินเปี่ยวกิ้งแก่เดหลุอโสชิบาเลยนะโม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 เปี่ยวเปาะตุรมอมะรุหานาลานาวุเลยอกผู้จุเมยะจุบาเลยนะโมนะโม နာလာနာကျောင်းနယ်ဟောင်းကြီးဟာရှေးအုပ်ဟောင်းတို့နဲ့ခန္ဓာကြီးတစ်ခုအလားအထင်မှားနိုင်ပါတယ်။ဆာလုံဘုံစနစ်ကြပြီးဇေရီနဲ့ဇေရတရားတဒံတက္ကသိုလ်ကျောင်းတော်ကြီးဟာတဒံနှစ်တန်းခွဲပြီးဆောက်လုပ်ထားပါတယ်။အခုအချိန်တွေကိုကြည့်မယ်ဆိုရင်အိုးရခင်တို့ကခန္ဓာစွာလက်ရမြောက်စွာဆောက်လုပ်ထားခဲ့ကြောင်းသိရှိနိုင်ပါတယ်။အဲ့ဒီကျောင်းတော်ကြီးကိုဘာလာတိတရဗျင်ကစမ်းကြယ်တင့်နေအောင်
the Jugabia, Nalana Gu, Juaro Mugabadi, Nalana Dagadogu, Naga Isuna Sierra, Satin, Titonga, Lule, a Sushibari, Nalana Jano Ya, Payin Nebido Debe, Name Georgia, Tijagabari, Davi Me, now by Maro, Micho Pesi Kanga, and Nesa the Boyane, Pesi Gara, a cook Jamaro, Piagwe bound to Rogon Miapo, Tawe Ayazo, and Nebe. We go to the Nala Nau, Miazwa, let it do not. Nala got Jiwalu, and he don't have money.
Nyabura at the Dodin Yashido Muzemabe, Yajone, Manimuido Yama, Nalaga Michi, Yuai Duashibare. Eri Yama Wangana Michi de Punaha, Rupa Darilu, a Michi de Punimani, Tinyalu, Ashin Dari Boda Lao, Uba de Dau, Pamingabare. Uba de Daha, Nanga Miazwa Pia, Le Yaroya, Ega Dawajitsu, Chido Mugabi, Pinya Yama, Idre, Yaro Mude, Ashin Dari Boda Lu. เจ้าโซรมุเกบาเลยชินดาริบุตรพ่อรมุเรยัวนาลากะโลอมีชิกะเมเมนาวงคาเอริยัวอนีมานิเรนาลานะนะกาเมโฮอสเวปิวรีนาลานายัวโลเปียงแลขอดงแกจองอสูชิบาเลยชินดาริบุตรฮาซงกันมวนปีนิตัญญาฐานะมายะบุตรเนอะกะตาวกะโรฮาเบตุกะนิพพานอิญสัญญะเมลุจันซะรมุเกบาเลยเอริคา Ega Dawaro Midida, Shiuza Brindi Bangwasa Me Pidagu, Tido Mugelu, Mimi Ayu Tinkarau, Sinyeneka, Kone Edwana Ayu Tinkara, Pila Dando, Tido Mugevari. Peya ma Bredima Bua Megu, Taman Janzereka, Mimi Mwimbing Meroiha, Dali Yau, Tamito Yau Api, Yana Koneado, Migin Pinid Edwe, Meroe Mesa Wara, Kinsinonga, Paro Muya Dekamare. Parini Bangwasamu, Janzido Mugabari. Dine that dying, Chintai Bura Guramaji, Mwepuaro Mugaya, Taikamabe, Chintai Bura Zido Uli, whom you go, Yaji Nina Pibari. ကိုရာ90တခုနှစ်မှာဘေကုဂတိတကတ္တပတိထောင်ပြီးအိန္ဒိယနိုင်ငံမှာဗုဒ္ဓစာပေရှားပါနေခြင်းမှာဗုဒ္ဓစာပေပြန်လည်ဖွံ့ဖြိုးပြီးသာသနာတော်ထွန်းတောက်စဉ်ရည်တံပြီးတော့ပါဠိနဲ့သုတေသနဝဲလွန်ဗုဒ္ဓတက္ကသိုလ်တစ်ခုပဲဖြစ်နေထူထောင်ခဲ့ရတာဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာဗာရာဏသီဟိန္ဒီတက္ကသိုလ်အာဂီကာမွတ်စလင်တက္ကသိုလ်နဲ့ထောင်ချီရှိတဲ့ခရိယန်ကောလိပ်ကျောင်း
ရှိခေနာလနာတက်ကတူဟာမာယနထာနာကျုပ်ဖြစ်ခဲ့ပြီးမဲ့ဒီနေ့ခေတ်တဲ့နာလနာမှာတော့ထေရဝါဒဗုဒ္ဓစာပေတွေကိုသာအဓိကပူဇာနေတယ်တက်ကတူဖြစ်ပါတယ်တက်ကတူတင်မာကြီးတဲ့စာကြည့်တိုင်းမှာဘာသာအမျိုးမနဲ့ရေးသားထားတဲ့ကျမ်းစာများနဲ့အတူမြားပြားလာတဲ့စာအုပ်စာတမ်းမျိုးစုံတို့နဲ့မြန်မာနိုင်ငံကလူတန်းတာတဲ့စတ္ထသင်္ကနာတည်းမှုပိဋကကျမ်းစာများလည်းတည်ရှိပါတယ်ဒီနာလနာကျောင်းထ
ဒီသံဃာတော်များတရှိပါတယ်ဒီသံဃာတော်အများစုတွေဟာမိမိတို့တက္ကະတက္ကမတွေရဲ့ထောက်ပံ့ငွေနဲ့ချို့ချို့တဲတာလာရောက်ပြီးစာတင်နွေကြတာဖြစ်ပါတယ်ဆုံးခန်းစားလို့မရလို့ကိုဖာသာချက်ပြုတ်စားတော့ကြပါတယ်စာတင်သားဖြစ်တဲ့အယောက်ဖျားဘုရားရဲ့လူကြတန်းကြတာနဲ့တက္ကະတက္ကမတွေထောက်ပံ့တာလေးနဲ့ပဲပညာရှင်တို့တောက်ဆုပ်နေကြတာမို့ဖျားဘုရားပေါင်းသူတော်ကောင်းတို့အနေနဲ့ကြိုးစားပြီးလှူဒါန်းတင်
हिंसा के इस काले युग में बस अहिंसा धर्म तुम्हारा, अहिंसा धर्म तुम्हारा, ज्ञान का निर्मल सागर हो तुम, संजन ज्ञातो नाम तुम्हारा, संजन ज्ञातो नाम तुम्हारा, तुम ही तुम हो बस हमारे, तुम ही तुम हो बस हमारे, जब तक नैया पार न होगी हाथ न छोड़ो तुम हमारे, हाथ न छोड़ो तुम हमारे, ओ एक हमारे माझी हो तुम,
संज्ञा तो नाम तुम्हारा, संज्ञा तो नाम तुम्हारा। ओ शील समाधि प्यागुए पाऊं दुर्गा म्यारुआ दुबिया देंगा ना देंगे रे विदायुले जागुए जोने जा विदाली सुरा शीरुआ कोनठाऊं कोनिया कोनबादो लेज़वे में नू सुबां उछुटे नंगनों तक खूब चपारे बुढ़ा हाथ देखा दिया मा लेज़वे दुए न्यू जाबू निगुले अड्यूजी बु तंगारों रेगु तोंदे नामुली चपारे टठने टठा टकावो जी वे कुआरे टठाई तोंना चीपी टठा जी मा टका डबाउजी ने न्योजे म्या बावो मारे कायोगा တတိုင်းသုံးတဲ့အကြမ်းမှာရရဏတုတ်ပြီးဒေါ်ရွတ်ဖတ်ပူဇော်ခဲ့တဲ့အတွက်ကယောဂာမြားကင်းဝေးခဲ့ရတာဖြစ်ပါတယ်ဝေဒာလီအနီးမှာရှိတဲ့ဝေလူဝရွာမှာပဲမြတ်စွာဘုရားကိုရောမြတ်ကြီးဟာနောက်ဆုံးဝါကတ်တော်မူခဲ့ပြီးအာယုသင်္ခါရကိုလွတ်ခဲ့တာဖြစ်ပါတယ်ဒီဝိဇ္ဇာတုတ်ဒီဝိဇ္ဇာကုသ္စခေါထတုတ်များကိုလည်းဟောကြားခဲ့သေးတယ်လို့လည်းအဆိုရှိပါတယ်ဟိုတုန်းကဝေဒာလီဟ
ဒါပေမဲ့ဒီကွက်ကလေးဖြစ်ဖို့မိဂရာဝဆရာတော်ဥဝန္ဒရာဇာကနေပြီးကျောင်းတိတိဆောင်နေပြီဖြစ်ပါတယ်။မြတ်ဝိဒါပရိနိဗ္ဗာန်ဝန်ဆောင်မှုပြီးနေ့အနည်းငယ်ကြာမှာဝေဒာလီဟာမဟာရာတိုင်လက်အောက်ရောက်သွားပါတယ်။ဒီဝေဒာလီမှာပဲဒုတိယသင်္ဃာယနာကိုကာလာတော့ကမင်းလက်ထက်ဝေဒာလီမှာရှိတဲ့ဝါလူကာယကိုကျောင်းတော်မှာသင်္ဃာယနာတင်ခဲ့တာဖြစ်ပါတယ်။ဝေဒာလီမြို့ဟာ မိတွေတော်ဂေါတမီရဲ့ရှောက်ထားတောင်းပန်မှုကြောင့်ဘေကူနီတာဒနာစတင်ခွင့်ပြုခဲ့တဲ့ဒေတာတို့လည်းဖြစ်ပါတယ်။အခုကဒုတိယသင်္ဃာနာတင်ခဲ့တဲ့အထိတ်မှတ်ဖြစ်နေဝေဒာလီကြောက်တိုင်နဲ့ရှေးစီဒီဥက္ကွန်ရတွေကိုလည်းတန်ခွေအားရစွာဖူးတွေ့ရမှာဖြစ်ပါတယ်။ဝေဒာလီကြောက်တိုင်အနီးမှာတော့မြောင်မင်းရေကန်လို့ခေါ်တဲ့ ဒီကံကိုလည်းပြည်သက်များတွေ့မြင်ကိုကြုံရမှာဖြစ်ပါတယ်။မြတ်ဗုဒ္ဓရဲ့ဓာတ်တော်တွေကိုဝေစုရခဲ့တဲ့လေဆူရင်မင်းတွေဟာဓာတ်တော်တွေထားဖို့တီးထားတဲ့ဓာတ်တော်တိုင်နေရာပဲဖြစ်ပါတယ်။အခုကမှတော့အိုအိုအဟောင်းတွေကိုပဲတန်ခွေအားရစွာနဲ့ဖူးတွေ့ခွင့်ကြုံရတာဖြစ်ပါတယ်။ ဝေဒာလီ ဓာတ်တော်တိုင်းနဲ့ မနှင်းမွေ့ပါတော့ ဝိရှဝရှန်ဒီဇေဒီကိုလည်းတွေ့ကုန်ကြုံခဲ့ပြီးအဲ့ဒီရေကန်အဖြစ် ပေါ်တော့ကလက်ဆွေတွေခေါင်းစင်းမင်္ဂလာပြုပြီးမင်္ဂလာရေကန်လို့လည်းအဆိုရှိခဲ့ကြတာဖြစ်ပါတယ်။ဖျောက်ဖွယ်ပေါင်းသူတော်များတို့ဟာမြတ်ဝရပရိနိဗ္ဗာန်ဝန်ဆောင်မှုများကုသနာယုံမန္လာမင်းတို့ရဲ့အင်းကြီးရေကုန်ကိုလည်းရောက်ခွင့်ကြုံခဲ့ကြတာဖြစ်ပါတယ်။နမောနမော ကုသနာဝဆိုတာမြတ်စွာဘုရားနိဗ္ဗာန်ရွှေဝခုံဝင်လုံးတဲ့နေရာဌာနဖြစ်ပြီးတန်ဝေဇနီယလေးဌာနမှာပါဝင်တဲ့တန်ဝေကအရာဆုံးဌာနလေးဖြစ်ပါတယ်။မြတ်ဗုဒ္ဓဟာကုသနာဥမာပရိနိဗ္ဗာန်စံဝင်ခြင်းမှာအကြောင်းသုံးမျိုးရှိပါတယ်။မဟာတုဒ္ဒတနာတုတ်ကိုခေါ်တော်မူလို့ခြင်းနောက်ဆုံးတာဝကသူဘတ်တာချွေချွတ်တော်မူလို့ခြင်းနဲ့ဓာတ်တော်ကိုလူရဲ့ကြခြင်းကြောင့်အငြင်းကုန်ဖြစ်ပ
Bido the Coop, she be Mala Menu, Anna Lamuya, Nanga the Coop Lab. Oh, she lonely be don't car, so ye, Legion Long, so yare, said Yamino Mendo,
ညစွာဘုရားဟာ58ငါးဝပ်ပတ်လုံးတတ်တော်ရှိစေတိအနာယူသည်မရှိဘဲသရဝရုအကျိုးအတွက်အစာဤကောင်းခြင်းအလဲဤကောင်းခြင်းအဆိုးဤကောင်းခြင်းသဘောရှိတဲ့ဓမ္မသစ္စာလမ်းစဉ်တရားကိုဟောကြားတော်မူလေမာတက်ကရတရား48ခုဥရုဂိမာနကဆုံးလာပြီးအင်္ဂါနေ့ညဥ်ရမှာမာလာမင်းတို့တရားညွှန်ပြတကောင်းရမှာသူ့ဘပရပတ်ကိုဆုံးမပြီးမိုးတော်ရမှာယဟန်တန်ဃာတော်တွေကိုမြားစွာဆုံးမတော်မူပြီးက အယုံတက်ခံဤလင်အားကြီးအချိန်မှာပဲအနုပါတိဒေတာပရိနိဗ္ဗာန်တတ်နေပရိနိဗ္ဗာန်ဝန်ဆောင်တော်မူခဲ့တာဖြစ်ပါတယ်ကုသနာညုံဟာ ညဘုရားပရိနိဗ္ဗာန်ဝန်ဆောင်တော်မူရာဖြစ်လို့မို့ညဘုရားရဲ့နိဗ္ဗာန်ရွှေဘုံခိုးဝင်လုံးတဲ့ရုပ်ထုတော်ရှိပြီးမထုရာမြို့သားဒိဏကထုလုပ်ထားတာဖြစ်ပါတယ်မဟာဝိဟာရအကြောင်းနေရန်တော်ဟရိပလဆွာမိကလှူဒန်းတယ်လို့လည်းအဆိုရှိပါတယ်ရုပ်ထုတော်ကြီးဟာမြေသားရုပ်ထုတော်ကြီးဖြစ်ပြီးတွေ့စဉ်တုန်းကတစားစီကျိုးပယ်လျက်ရှိလို့ပြန်လည်ဆက်ဆက်မွမ်းမံထားပါတယ်ရုပ်ထုတော်ဟာညှို့
อันนี้ก็พุทธิยาเดบุตรบาดาวงพยาวรูหาพยาจึงนำยอดดาบีวันเนี่ยมีจาวาเลยเลี้ยงน้องมุมมีดาบุตรสินุดูหาเชื่อว่ารู้มาอุชาวนาทีเป็นนั่นเสพข้องน้องอาบีชาลมาชีบีเนี่ยดูอุกังบิวรามบีอันนักเวดูยันนามูนีเรบุญเชื่อมาเลยเป็นน้องอันนี้เสดุมีกุลมาชีบีนับไปแต่ละมาจิมาเลยแต่มาโรจิวกับบุชีอันนา ตัวบาร์ดปูนิโอเล่โบดวงพิเศษเนี่ยอังกฤษพี่เอาเป็นน้องชิมยันซามาสนิทจากเนียบีบีทุลุกทาราบเล่ด้วยมีงูจงอามาพิบาร์ดอยู่บาร์ดอยู่มันนี่รบกับผู้ลูกชิบยองนี่เลยฮะ เนี่ยน่ารอดได้เลยผู้บ้าก็จริงๆนี่เลยฮะเนี่ยเชียงบ้าก็ผู้ลูกชิวีน่าขันซานี่เลยฮันตงมิวเล่ผู้มีอำนาจพิบาร์ดเลยเลี้ยงน้องมุดจะจ้างเหยื่อชิบะมามาปรีดมานาซีโรชีบี Eri maa pari ni ba na zi ro gu miya maa na ngang hinda ra miyo ga Aji bai upo ju ga Thangu yaar sanna kunne maa Pisen ga bi Thangu yaar nasa kunne kunne maa Thiro dinge re lu le Aso ji ba le Maa pari ni ba na zi ro yi Ashi aupe maa ro Ashi anu yu da ye zi ro le Jinjo zwa pumyo gu Jowa maa pi ba le Namo Tata Bhagavato Arahato Namo ဆိုတော့ဘုရားရှင်နဲ့နေခဲ့ရတာဒီဒုရောကောင်းတို့ရဲ့45ဝါဒီ45ဝါထဲမှာလည်းပဲအတ္တယအိတယဒုက္ခယလူနဲ့ပြန်မှာတရဝါတို့ရဲ့ကောင်းစားဖို့ရ
Shanta Dukha Yabhoyan Nima Ah, Nyama Ah, Tadana Bhyu Biro. Denibhya Yen Trotha Tai Aung Di, Piyasha Kuro Miejiya Abhama Dena, Lamba Deta Sobiro, Buddha Yen Pishima Vajana Nau Sumsukaku. Yali Se Shita Garewe, Nimala Desande Miyokudina Yon Injin Saune Kasong Labi Inga Newe, Shami ni gusan dong kundi gusan dong lumcurgo lo. Idano, Ounya baga, Tapatatana, Bazima, Uzo, Emia, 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 Yuro. Yazawura, Penny Ban Wesano Mugereka, Midweu Tabana, B. Ditare, Ingara Zidule, Pudu Nanyavare. Ido Bagawa, Aradama Damodo, Waisa Sarana Tambano, Tugaro, Yoka Widu, Nodo Rita, Namaparati, Tadadi, Wakanota. Dinia Mave, Nana Timuni Boma Dentare, Yazoa Pia Yugla Dogu, Shima Katava, Matiji, a data and jeja, two Lulu, Milan drank it up, Chipare. Me the Jose Noma. That don't know be the Buguere, Tamina Dadone, but Buguere, Ah Tamina Dadomia, Jojan Yakevare. Didaganugaro, Rambas to Balule, Associate, Zero going bear Chipare. Pamilo Shira Lizero, Tita Pumian Timia, Tadapo. ชิโบลาระเดดโดริผิดโตเดดโดริสระภูมิโอเดปกโกเรยตะดาเดปวาปิโรก้าวมุอุโดเรยะอองเบเดติโรอายุจุยามิเอสะตาเวริตาปาวิญโญอิติตะวะริบานะบะวะตะวะกะตังโกเยริดาสะตาริโกริตายุวานิอะตะโกริตาปุกกะละเอนะบะวะวะตะวะกะตังโก Mahaparinibbana Zido Ine Manimwe Iyama Nyabura Guru Myaji Ye Tongda Do Mugere Niya Shibare Mata Gungwa Alu Khoware Pada bono bibi, wina kaniare, bono bore lule, associbi, sudan, sudan bide lu, associda jang, yaya de daga, kale subanagasa, laya sudan li chide lule, associba. Namo, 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 namo.
नमो नमो तुम्हें नमो पूज्य दलाई लामा जी नमो नमो तुम्हें नमो पूज्य दलाई लामा जी नमो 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 करुणा और दया से भरपूर तन तुम्हारा मन तुम्हारा तुम्हारा मन तुम्हारा अपना पराया कोई नहीं है सारा जग परिवार तुम्हारा यह हुए पांव तुरो गांव में आरु है अलाव नौ मुई पारो मुगा लोमी दामो इन्हीं नौ हुए यह कोई चुमी का का बिल्वो सुरा ते जा तागी आरु ये साप चिदे आग्रोंगा मियां डाउटे, ओगागा मिन्ये अनुएसे, तेजा दागियारु नीठाइंगेरे म्यूरो चेपारे, तेजा दागियारु ये म्यूरो कबीलोगु, कोनोमा भिया अलाउंचिते, कबीला जदिया नीबी टीठाउंगेरा चेपारे, ओगागा मिया सालु, म्याबुराए पागमीरो, तोरोना मिन्टे आ, मेंजे बाऊं शेदाउंयो, ओचोकेरा चेपारे, होरोंगा दिनिया दीरी दामा जो मैंने बोले लो, बाली लो, तागालो खोरे, जो नौजियो मैं बिबी, तागिया लो म्योरो, सीविंटोंगा या यदि दा, लुधांते से लो, ते आया जिया, शनिवार भाभी, न्यासुआ प्याये पागमीरो, पहिये दोरोना अभियनी ठीना से लो, पहियालो नो दिठारा मिना, सचाऊने दामा, नसे कुने दाती, रामा, दुबा, दुरा อมยุทธ์มีมะดาฉันยันบีที่นั้นซีเดงโหเลขันษาสันษาเกราผิดไปเลยญาบุราอะลองเนาะไต่ถะดาเมนนะหาดีกับลูမျိုးတော်มาပဲตูตูนาตูเตยันဆိုတဲ့နမိတ်ကြီးလေးပါးကိုမြင်လို့ကာမဂုဏ်နန်းစည်းစိမ်ကိုရမ်းမိချင်းထင်မှတ်တဲ့ဖြစ်တကောင်းရံအကျော်မှာမောက်ဆန်ကိုခေါ်ပြီးတောထွက်သွားခဲ့ တယ် အရှိမုတ်တကားကိုလည်းတွေ့ခွင့်ကျွန်ခဲ့ရတာဖြစ်ပါတယ်။ကပလူအမျိုးရဲ့အရှိတောင်ဘက်မှာရှိတဲ့နေရောဒါဝန်ကျောင်းတော်ဟာဗုဒ္ဓသာသနာဝင်မှာအလွန်ထူးမြတ်တဲ့နေရာတစ်ခုဖြစ်ခဲ့ပါတယ်။တိဋ္ဌာဒမင်းမြတ်ဘုရားဖြစ်ပြီးတနှစ်တင်းပြည့်ချင်းမာသက်ကရေ 104လက်ရှိတဲ့မြတ်စွာဘုရားနဲ့ဖခင်မီတော်မိရွေးတော်ဆွေတော်မျိုးတော်များပြန်လဲဆုံတွေ့တဲ့နေရာဖြစ်တယ်လို့မဟာဗုဒ္ဓဉ္ဇီကိုလည်းဟောကြားခဲ့တဲ့နေရာဖြစ်ပါတယ်။ပောက္ခရဝတ္တမူကြီးရွာသွန်းပြုတ်ခဲ့တဲ့နေရာဖြစ်တယ်လို့သာတော်ရာဟုလာမင်းသာရှင်သာမဏေပြုဟာနဲ့မိတော်နန္ဒာမင်းသာရှင်ဟံပြုခဲ့ကြတဲ့နေရာဖြစ်လို့မှမမေ့နိုင်ဘဲလမ်းဆွေးဘွေရကောင်းလာတဲ့ ဖြစ်ရပေါင်းစုံနဲ့ညှိုးရာယူကြောင်းတော်ကြီးလေးဖြစ်ပါတယ်။ဘုရားဗုဒ္ဓေယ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 ။ဘုရားဗုဒ္